ဒီ Samsung Galaxy M11 เนี่ยပတ်သက်တဲ့ highlight ဒါမှမဟုတ်ကျွန်တော်တို့သဘောကျတဲ့အချက်ကလေးကတော့ first impression video မှာပြောပြသွားပြီ။ဒီတစ်ခေါက်ကတော့ review ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့ဒီကောင်လေးကိုသဘောကျတဲ့အချက်တွေကဘာတွေလဲ၊သဘောမကျတဲ့အချက်တွေကဘာတွေလဲ video လုပ်ပေးသွားမှာဖြစ်ပါတယ်။အားလုံးကသဘောကျဖို့ကောင်းတာကတော့ဒီကောင်လေးရဲ့ giveaway Samsung Galaxy M11 ဒီလုံးမဟုတ်ပါဘူး packing အလုံးလေးရှိပါတယ်။အဲ့ဒါလေးကိုပေးသွားမှာပါ။ giveaway mechanism အဓိကတော့ giveaway စီစဉ်မှာပါဝင်ခြင်းနဲ့ဆိုရင်ဘာတွေလုပ်ရမလဲ၊ညာတွေလုပ်ရမလဲဆိုတာ video အဆုံးမှာပြောပြပါမယ်။အဆုံးနဲ့ကြည့်ပါနဲ့ထင်ပါတယ်ကျွန်တော်တို့ technology ထုံးစံတိုင်း design မှတွေရရင်စားရတယ်ပေါ့နော်ကီးနေရတာဘာညာက responsive အဆင်ပြေလို့ပြောလို့ရတယ်ကျွန်တော်တို့အဲ့ highlight video မှာပြောခဲ့သလိုမျိုးပဲကန်ရတာက400ဆန်တဲ့ဖုန်းတွေလို့ bouncy ဖြစ်တဲ့ဖုန်းတွေလိုမျိုးအရင်ကြီးကန်ရတာလက်ထဲမှာဒူးတယ်တခုရှိနေလို့မခံစားရအောင် corner လေးတို့လုံးမိထားတယ်ဒီ down နေဖုန်းရဲ့ဘောင်းနဲ့အကုန်လုံးလုံးမိတာလက်ထဲမှာအံဝင်ဝင်ကြဖြစ်တယ်ဆိုတဲ့ပုံစံမျိုး။နေကြပေါက်တစ်ခုပါလာမယ်။ပြီးတော့ကျွန်တော်တို့အားလုံးသဘောကျမဲ့အဓိကတော့လူကြီးရဲ့သဘောကျမဲ့ထင်တယ်။ကျွန်တော်မေးတဲ့လူကြီးတော်တော်များများကတော့ SIM card နှစ်ကပ်သုံးပြီးတော့အဲ့လို SD card လည်းပါတာကိုသဘောကျတယ်ပေါ့နော်။ကြောက် SIM card နှစ်ကပ်ထည့်လို့ရမယ်။ SD card တစ်ကပ်ထည့်လို့ရမယ်။အနောက်ဘက်ကတော့ကင်မရာဘက်လုံးဝမရှိတဲ့ဒီကောင်ရဲ့ကင်မရာလန်းစီရယ်။ပြီးတော့ဒီကောင်ရဲ့ဘေးနားမှာက fingerprint scanner လေးပါလာတယ်။RAM mounted fingerprint scanner ပေါ့နော် fingerprint scanner ဘယ်လိုပြောမလဲအရင်ကြီးမမြင်ဘူးအရင်ကြီးမနှေးဘူးဒါပေမဲ့ဒီဈေးနှုန်းနဲ့ဆိုရင်ကျွန်တော်တို့ကမြင်တယ်လို့ပြောလို့ရရပါတော့နောက်ကျွန်တော်တို့ဒီမျက်နှာနဲ့ scan ဖက်လို့ရတဲ့ lock screen feature လည်းပါလာလိမ့်မယ်နောက် display ဘိုင်းဒီကောင်ရဲ့ screen size အခြေက 6.4 inches အဲ့ဒါပေါ်မှာပန်ဂျိုး selfie camera လေးဆိုတော့ကျွန်တော်တို့ရုပ်ရက် game တွေပါပဲချော့ချော့ video ပါပဲကြည့်ကြည့်ဒီကောင်ကမကွယ်ဘူး full view နီးပါးလို့ထင်ရတယ်ဒါပေမဲ့အဲ့လိုမျိုး full view ဆိုတဲ့ sense ကြီးအရင်ကြီးမရတာကြတော့ဒီကောင်ရဲ့အောက်မှာကချင်းကပုံမဲ့ထက်ကြီးနေတာစသဖြင့်ကျွန်တော်တို့တရက်နှစ်ရက်သုံးရက်သုံးမယ်ဆိုရင်အဲ့ဒါပြဿနာမဟုတ်သေးဘူး maybe တစ်ပတ်လောက်တည်းအဲ့ဒါကိုတတိထားမိမှာမဟုတ်သေးဘူးဒါပေမဲ့နောက်ပိုင်းတေချာပြန်ပြီးတော့ကြည့်မယ်ဆိုရင်ရိုးပဲရိုးသွားလို့လားမသိဘူးပေါ့နော်ဒီကောင်ရဲ့ချင်းကြီးကိုကျွန်တော်ကတတိထားမိလာရောဆိုတော့အဲ့ချင်းကတော့နည်းနည်းလေးကြီးနေတယ်ပြီးတော့ PLS TFT panel panel ဘိုင်းကဘယ်လိုပြောမလဲSamsung ဖြစ်နေတဲ့အတွက်ကြောင့်မလို့အရင်ကြီးကောင်းပါရဲ့ဆိုပြီးတော့ကျွန်တော်တို့ညှိုးနေကြတဲ့ဇာတ်ရည်ထဲမှာဒီဖုန်းကမပါလာအောင်။ဘာလို့လဲဆိုတော့ Samsung ရဲ့ AMOLED panel ကိုမသုံးထားဘူး။မြန်မာနိုင်ငံတော့မဝင်ဘူး။ဒါပေမဲ့ Samsung ရဲ့ M21 ဆိုတဲ့ဖုန်းเนี่ยအိန္ဒိယမှာဝင်တယ်။အဲ့ကောင်ကတော့ display ဘက်မှာဘယ်လိုပြောရမလဲ။သူ့ဈေးနှုန်းသူ့ level မှာတော်တော်လေးလက်ခံပြီးလို့ရရပါတော့။ဒီကောင်ရဲ့ color spectrum ကကျွန်တော်တို့လက်ခံပြီးမယ်ဆိုရင်လက်ခံပြီးလို့ရလို့ရတဲ့ state တစ်ခုလိုရှိတယ်။ဒါပေမဲ့အကောင်းဆုံးအနေထားမှာရှိတာဆိုတော့တခြားဖုန်းတွေရှင်းလိုက်မယ်ဆိုအကောင်းဆုံးအနေထားတော့မရှိဘူး။ကျွန်တော်စိုက်ကြရတာမိုက်တယ်ကျွန်တော်တို့လက်ခံပြမယ်ဆိုလက်ခံပြလို့ရတာတော့အဆင်ပြေတယ်ဒါပေမဲ့ကြိုက်လားဆိုရင်တော့မကြိုက်ဘူးအဲ့လိုပုံစံမျိုးပေါ့ဒီနေရာမှာတော့နည်းနည်းလေးအဲ့လိုလူနှမျိုးတော့ကွဲသွားလိမ့်မယ် display ကို sensitive ဖြစ်တဲ့သူတွေနဲ့ sensitive မဖြစ်တဲ့သူပေါ့နော် sensitive ဖြစ်တဲ့သူတွေကတော့လက်ခံမှာမဟုတ်ဘူးဒါပေမဲ့ sensitive မဖြစ်တဲ့သူတွေကြတော့ဒီကောင်ရဲ့ display နဲ့အဆင်ပြေတယ်ဆိုတဲ့ပုံစံမျိုးပဲ 720p plus ဘာညာလဲသူတို့ကသိမှာမဟုတ်ဘူးအဆင်ပြေတယ်ပေါ့နော်ပုံမှန်လူတယောက်ဆိုရင်တော့ဒါကသတိထားပြခြင်းမှာသတိထားပြပါလိမ့်မယ် now speaker ဘိုင်းကျွန်တော်ကအတန်ပိုင်းမှာပေါ့နော်အဲ့လိုအရန်ကြီးကျေလောင်တာလည်းမလိုချင်ဘူးပုံမှန် speaker quality လောက်ဆိုရင်အဆင်ပြေပြီဆွဲတွေ့တွေ့ဒီကောင်လေးက okay ပဲပေါ့လေဒါပေမဲ့တခုရှိတာအဲ့လို base stand နဲ့အများကြီးပါတာနားထောင်တဲ့သူတို့ဒါမှမဟုတ်ရုပ်ရှင်ကကြည့်ရဲ့အချိန်မှာသိမလားဟိုဘက်တွေဒီဘက်တွေကြားနေဆွဲတွေ့တွေ့တာဒီကောင်မှာအဲ့လိုပေါ့နော် USB speaker လည်းမပါတော့အဲ့လို Dolby Atmos sound system ကလည်းဖြစ်မှာမဟုတ်ဘူးအကယ်၍ဖြစ်ရှင်နေဆိုတော့ကျွန်တော်က nudge ကလေးတက်ပြီးတော့ဒီကောင်မှာ nudge ပေါက်ပါတယ်ပေါ့နော် nudge တက်ပြီးတော့ဒီ notification ပေါက်ကိုဆွဲချပြီးတော့ Dolby Atmos လေးကို on ထားမယ်ဆိုရင်တော့အဲ့လိုမျိုးဘယ်လိုပြောမလဲ။ဟိုဘက်ကလာသလိုဒီဘက်ကလာသလို surrounding sound system ကြားရလိမ့်မယ်။ပုံမှန်တမ်းကတော့ USB ကမပါရတဲ့အတွက်ကြောင့်မလို့ speaker ဘိုင်းက average quality တခုပဲရှိရလို့ပြောမယ်။ SoC ဘိုင်းနေနေဆိုရင်တော့ဒီကောင်မှာခွဲခွဲ Snapdragon ကို450ကိုတုံးမိထားတယ်။450ဆိုတာလွန်ခဲ့တဲ့နှစ်နှစ်လောက်ကဖုန်းတော်တော်များများကဝယ်ပြီးတော့တုံးနေကြတဲ့ SoC တခုပေါ့နော်။ဒါပေမဲ့ဒီကောင်မှာအခုပါလာရဆိုတော့လွန်ခဲ့တဲ့နှစ်နှစ်လောက်က SoC ကိုပြန်ပြီးတော့တုံးထားသလိုပုံစံမျိုး performance ကျသွားလားဆိုတော့ performance ကတော့မကျအောင် performance ကအဆင်ပြေတယ်။ဒါပေမဲ့ဒီကောင်နဲ့ဈေးနှုန်း level 2တဲ့အဲ့လိုတခြားဖုန်းတွေနဲ့ရှင်းပြီးတော့တုံးမယ်ဆိုရင်ဟိုကောင်တွေကပို့ပြီးတော့တွက်လိမ့်မယ်။နည်းနည်းလေးရှုပ်သွားလာမှမသိဘူး။ performance ကျလာဆိုရင်တော့မကျဘူးကွာ။ performance ကမကျအောင်။ဒါပေမဲ့တခြားဖုန်းတွေနဲ့ရှင်းမယ်ဆိုဟိုကောင်တွေကပို့ပြီးတော့ဖြက်လက်တွက်လက်ဘယ်လိုပြောလဲ။ဟိုကောင်တွေဖုန်းပေါ်မှာတုံးရတဲ့ပုံစံကပို့ပြီးတော့ smooth ဖြစ်နေရမျိုးတွက်နေရဆိုရင်ခံစားချက်မျိုးပေါ့နော်။အဲ့တော့
အဲ့လို SOC ရို performance ကအရင်ကြီးဝေးတယ်ဆိုရင် SOC နဲ့တိုက်ရိုက်ပတ်သက်တယ်လို့ပြောရတဲ့ gaming band ကိုကျွန်တော်ဥမာပေးလို့ရတယ်လွန်ခဲ့တဲ့နှစ်ကအဆူစီကိုတုံးနိုင်ရတဲ့ကြောင့်မလို့ကျွန်တော်တို့ကဒီ gaming ဘိုင်းမှာလည်းလွန်ခဲ့တဲ့နှစ်က gaming experience ပုံစံမျိုးဆော့ဆော့လို့မရဘူးလားဆိုတော့ဆော့လို့ရတယ်ဒါပေမဲ့ gaming experience အရာတိတ်ပြီးတော့မမိုက်ဘူးဆိုတဲ့ပုံစံမျိုးပေါ့နော်အိုင်ပါလေးနည်းနည်းလေးတိုးတက်မယ်ဆိုရင်တော့လူတွေကပို့ပြီးတော့သဘောကျမယ်လို့ထင်တယ်ပေါ့နော်ဒီဖုန်းမှာကျွန်တော် PUBG ပြကြည့်ရသလားဒီကောင်ရဲ့ setting ကိုအနေဆုံးထားပြီးဆွတ်ရအောင်နည်းနည်းလေးအဲ့လို smooth မဖြစ်ဘူးဆိုရင်ခံစားချက်မဖြစ်နေရလက်သလားဆိုရင်တော့မလက်ဘူးဒါပေမဲ့အဲ့ကြားထဲမှာလေအဲ့လို touch latency မိတယ်လို့မျိုးခံစားနေရတာဟိုလောက်ရကန်ရတာအဲ့လိုတွားရလာတာအဆင်မပြေဘူးဆိုတဲ့ပုံစံမျိုးအဲ့ဒါ PUBG မှာဖြစ်တာ setting ကိုအနေဆုံးထားရတာနော်ဒါပေမဲ့ Call of Duty တို့ Mobile Legends တို့ကတော့ okay ပါတယ် short camera ဘိုင်းဒီကောင်ရဲ့ camera lens တွေကကျွန်တော်တို့ဒီနှစ်မှာဆိုရင်တော့ပုံမှန် average quality လောက်ပဲ video quality မှာလည်းကျွန်တော်တို့ကတကယ်နဲ့ရိုက်မယ်ဆို 1080p ကိုမှ 30 frame per second နဲ့ပဲရိုက်လို့ရမယ် OS မပါဘူး။ OS ပါတာမပါတာတော့ဒီဖုန်းမှာအရေးတော့မကြီးဘူးပေါ့လေ။နှစ်သိန်းဝန်းကျင်ဆိုတော့အဲ့လောက်ပဲရိုက်လိမ့်မယ်။အဓိကဓာတ်ပုံ quality အရေးသွေးတွေ average ပဲလို့ဘာလို့ပြောလဲဆိုတော့အဲ့လို HDR ဘိုင်းကလည်းဒီကောင်ရဲ့အကူလို့ပြောလို့ရတဲ့ M21 လောက်မကောင်းဘူး။ M21 လေးကျွန်တော်မြန်မာနိုင်ငံကိုဝယ်မယ်ဆိုရင်တော့တော်တော်လေးကျေးဇူးတင်မယ်ပေါ့နော်။ဒီကောင်ရဲ့ဈေးနှုန်းကဘယ်လောက်မှမကွာဘူး M21 မှာကဖြည့်တဲ့ performance ကတော်တော်လေးကျန်းတယ်လို့ပြောလို့ရတယ်အဲ့တခုလို့ရှိတယ်ပေါ့ဆိုတော့ M21 နဲ့ပဲကျွန်တော်ရှင်းပြပြကြည့်လို့လာမယ်ဒီကောင်ရဲ့ HDR ဘိုင်းနေဒီကောင်ရဲ့ auto focus ဒီအဲ့ဒါတွေကလုံးဝအားမရဘူးဆိုတဲ့ပုံစံမျိုးကွာဆိုတော့ main camera lens ကကျွန်တော်တို့ average level မှာပဲရှိတယ်ဆိုရင်ဒီကောင်ရဲ့ wide angle camera lens ကတော့ဒီကောင်နဲ့နည်းနည်းလေး below average level သွားမယ် Samsung က wide angle camera lens မှာအရင်ဆုံးထွင်နေတဲ့ smartphone ဆိုပြီးတော့နာမည်ကြီးရယ်ပေါ့နော် brand နေအားလုံးထဲမှာ wide angle camera lens ဆိုပြီးတော့A series မှာစပြီးတော့မိတ်ဆက်ခဲ့တာဒါပေမဲ့ဒီကောင်ရဲ့ဒီ M11 မှာပါလာတဲ့ wide angle camera lens က maybe ဒီကောင်ကနှစ်သိန်းဝန်းကျင်ပဲရှိလို့လဲပါကောင်းပါမယ်ပေါ့နော် wide angle camera lens ကဒီ2020အကုန်မှာမိတ်ဆက်ရမဲ့ smartphone တစ်လုံးမှာရှိသင့်ရှိတတ်တဲ့ quality မျိုးထက်ကျွန်တော်တို့လွန်ခဲ့တဲ့6လလောက်က quality ပုံစံမျိုး maybe ဒီကောင်ထွက်တာလည်းနည်းနည်းလေးကြာပြီကျွန်တော်မြန်မာနိုင်ငံမှာအခုမှရောက်တာဆိုတော့ပုံလေးချက်တော့ကြည့်ကြတာပေါ့ဒီပြည့်နဲ့ဒီဗီဒီယိုကပြီးတော့မယ်ပေါ့နော်ပြီးတော့မယ့်အချိန်မှာဒီကောင်အကြောင်းအရာတွေအကုန်လုံးကလည်း negative back တွေနည်းနည်းလေးများနေလာမသိဘူးဒါပေမဲ့ positive back အားလုံးသဘောကျတဲ့အချက်ဒါမှမဟုတ်အားလုံးလိုတဲ့အချက်ကိုပြောပါဆိုတော့ဒီကောင်ရဲ့ battery ပဲအခုချိန်ဒီကို battery ခံသေးရကျွန်တော်တော်တော်လေးအံ့ဩရယ်ပေါ့နော်လွန်ခဲ့တဲ့နှစ်ရက်လားဆိုတော့ဒီဖုန်းကိုတုံးနေပစ်ထားတယ်တုံးနေပစ်ထားတယ်ပုံမှန်ဖုန်းဆိုရင်အများဆုံးတစ်ရက်ခွဲပဲအဲ့အချိန်မှာဒီကောင်ကနှစ်ရက်ကျော်တဲ့အချိန်မှာအခုထိ 15% ကျန်သေးရဒီလိုမျိုး battery ခံတာတော်တော်လေးအားရဖို့ကောင်းတယ်လို့ပြောလို့ရတယ်အဓိကဒီဖုန်းကဘယ်သူတွေအတွက်လဲဆိုတော့ကျွန်တော် review လုပ်ရင်းနဲ့သိသွားတာက display ဘိုင်းနဲ့ battery ဘိုင်းကိုအဓိကအားထားတဲ့သူတွေ user experience ကိုအားထားတဲ့သူတွေတက်ဆိုအရင်ကျွန်တော်တို့ကကင်မရာကောင်းကျင်တယ်တို့တခြားအမှပါလာတဲ့ performance ဘာညာလဲအကုန်ကောင်းကျင်တယ်ဆိုရင်တော့ Samsung မဟုတ်ဘဲတခြား tube brand တစ်ခုကပို့ပြီးအဆင်ပြေလိမ့်မယ်ဒါပေမဲ့ Samsung လို့ brand မျိုးမှာကျွန်တော်က user experience နဲ့ battery ဘိုင်းကိုအဓိကအသားပေးပြီးလိုချင်တယ်ဆိုရင် M11 ကအဆင်ပြေလိမ့်မယ်အကယ်၍ကျွန်တော်က battery ကိုအားသွင်းမယ်ဆိုရင် like နှစ်နာရီလောက်တော့အားသွင်းရလိမ့်မယ် 0% ပြည့်ဖို့ပေါ့လေနှစ်နာရီဝင်းကျင်ပေါ့ So giveaway season လေး giveaway mechanism လေးပြောဖို့တဲ့အချိန်ရောက်လာပါပြီအကယ်၍ကျွန်တော်တို့က Samsung Galaxy M11 ကိုလိုချင်တယ်ဆိုရင်စာတမ်းပီတန်နဲ့ပြောရမယ်ကျွန်တော်ဒီ Samsung Galaxy M11 giveaway season မှာပါဝင်ချင်တယ်ဆိုရင်အများကြီးချိုးချက်ခက်မနေဘူးအဓိကကျော်ခုဒီကျွန်တော်မျက်နှာပါတဲ့ပုံလေးကို video လေးကို like လုပ်ပြီးတော့public နဲ့ share ပေးရမယ် share ပေးတဲ့အချိန်မှာတော့ကျွန်တော် #technetym11 ဆိုတဲ့စာသားလေးပါဖို့လိုတယ်အဓိကတော့ public နဲ့ share မှာကျွန်တော်မြန်မာဖြစ်တဲ့အတွက်ကြောင့် public လေး share ပေးပါဒါမှမဟုတ်တချို့ public နဲ့ share လို့မရတဲ့အဲ့လိုအသက်မပြည့်သေးတဲ့ကလေးကြောင့်လည်း friendly နဲ့ share လို့ရပါတယ်အဓိက screen shot လေး share ပေးရနဲ့လာပြီးတော့ဒီ post အောက်မှာပဲ man ဖို့လိုပါတယ် giveaway site မှာပါဝင်တဲ့သူတွေအကုန်လုံးကကျွန်တော် technetym page ကို like and follow လုပ်ထားပေးတာဖြစ်ရပါမယ်ဒါလောက်ဆိုရင်တော့ရှင်းသွားပြီလို့ထင်ပါတယ်ကျွန်တော် join ဖြစ်ပါတယ်အားလုံးပဲ host ပါ